အားလုံးပဲမင်္ဂလာပါခုဒီမှာဆိုတော့ကျွန်တော်တို့ကเนาะဒီဆေးလေကြမှာပေါ့เนาะဒီဆေးလေကြမှာကျွန်တော်ကဆေးဒီယာဆေးစီယာเนาะဆေး discount ဒီယာဆေး discount စီယာဆိုပြီးဒီတိုင်းလေးပဲလုပ်ခဲ့လိုက်တော့တယ်เนาะကျွန်တော်တို့ဟိုရှေ့ပိုင်းမှာလုပ်တဲ့လို့ပုံစံလုပ်လို့အဆင်မပြေဘူးပေါ့အဲ့တော့ရတယ်ဒီတိုင်းလေးပဲလုပ်ခဲ့လိုက်တယ်လုပ်ပြီးတော့မှကျွန်တော်ကဒီကောင်းကိုထားပါတော့เนาะ SALE ဆေး LED ရဆေးလေကြဆိုပြီးတော့เนาะကျွန်တော်ကအဟုံးထဲကိုသွားမယ်ပြီးတော့မှ close and load ဆိုတဲ့နေရာမှာ close and load to နေရာမှာကျွန်တော်ဒီကောင်ကိုတေးပဲတိဆောက်မယ်နော်အဲတော့ဒီကောင်က query ပဲထားခဲ့လေရတော့တယ်နော် query ပဲထားခဲ့လိုက်မယ်လို့ဆိုဟုတ်ပြီအဲ့တော့ဒီမှာဆိုရင်တော့ကျွန်တော်တို့ကနော်ဒါ CD ဘုံနဲ့ပတ်သက်လို့ကျွန်တော်တို့ကဒါအတိုင်းအတာတစ်ခုလေးဒါကျွန်တော်တို့ပြီးပြီပေါ့နော် CD ဘုံနဲ့ပတ်သက်လို့ပြီးသွားပြီနော် channel browser ကတော့အတူတူပဲเนาะအဲ့ဒီတိုင်းပဲဟုတ်ကဲ့ CD ဘုံနဲ့ပတ်သက်လို့ပြီးပြီဆိုတော့ကျွန်တော်ဒီကောင်လေးကို save ပြီးတော့ပိတ်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီ CD ဘုတ်ကိုကျွန်တော် copy ကူးကြည့်မယ်เนาะ control C control V copy ကူးပြီးတော့သူ့ကိုကျွန်တော်က rename လေးချိန်လိုက်မယ်เนาะဒီကောင်ကိုကျွန်တော်က CD ဘုတ်ဆိုတော့သူကဘာနဲ့တူလဲဆိုတော့သူက purchase เนาะ purchase return နဲ့တူတယ် credit သဘောတရား PUR CHASC purchase RE TUN purchase return DAY day ပြော okay ဘုတ်เนาะ purchase return day ဘုတ်ဆိုပြီးတော့ကျွန်တော်ကလောက်လိုက်တယ်တော့ဒီ enable contact ဆိုတဲ့ဟာလေးเนาะဟုတ်ပြီအမှကျွန်တော်ကသေချာအောင်ကျွန်တော်ကเนาะဒီက data တွေက show query ကိုကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်မယ်เนาะ okay connection တွေကတော့ရှိတယ်ဗျာเนาะကျွန်တော်တို့အထူးတလဲထပ်ပြီးတော့လုံးဆရာမလို့ဘူးအဲ့တော့ကျွန်တော်တို့ကဒီ purchase return day ဘုံနဲ့ပတ်သက်တဲ့ဟာလေးတွေပဲเนาะအဲ့ query လေးတွေပဲပြန်ချိန်ပေးရမယ်ဒီကောင်းကို PUR CHASC purchase RE TUN purchase returnအဲ့တော့ဒီမှာကျွန်တော်ကပို့ပြီးဝင်လာသွားအောင်လို့เนาะ PR ပေါ့เนาะ PR ဆိုပြီးတော့လုံလိုက်မယ်control D เนาะအဲ့တော့ကျွန်တော်ဒီမှာတော့နည်းနည်းလေးချိန်သွားမယ်เนาะကျွန်တော်တို့ကဘာထွက်မှာလဲဆိုတော့ကျွန်တော်တို့က discount receipt နဲ့ account pay တွေပဲထွက်မယ်เนาะ discount receipt RECEIVED discount receipt နဲ့ account pay တွေပဲဆိုတာလေးထွက်သွားမယ်PAYABLE เนาะ account pay တွေပဲဆိုတာလေးထွက်သွားမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ကเนาะဒီကောင်လေးကိုဘာလုပ်ရမလဲဆိုတော့ဒီကောင်လေးကို rename လေးချိန်လိုက်မယ်เนาะတေချာတော့အဲ့တော့ဒီကောင်က purchase return ဒီယာ PUR CHASC purchase RE TUN purchase return ဒီယာတေချာသူ့ကိုဖွင့်တော့ဗာ data မှတွေ့မှာမဟုတ်ဘာလို့သူက filter မှာတည်ရမှာလားကျွန်တော်တို့က account receiver ကို filter ထည့်ထားတာဆိုတော့ဟုတ်ပြီเนาะအဲ့တော့မတွေ့တော့ကျွန်တော်ကဒီမှာเนาะ abet editor တွေကိုသွားလိုက်မယ်သွားပြီးတော့ day book ရဲ့ထားပါတော့ကျွန်တော်တို့เนาะဒီနာမည်ကတော့ဒီတိုင်းပဲထားခဲ့လိုက်တော့မယ်ဒီမှာเนาะ filter row မှာ account receiver ဆိုတဲ့နေရာမှာကျွန်တော်ကဘာထည့်မှာလဲဆိုတော့ account pay တွေပဲဆိုတာထည့်မယ် PAYABLE account pay တွေပဲဆိုတာထည့်မယ်ပြီးတော့ဒီမှာ add column မှာเนาะ main account add column မှာ sales ဆိုတဲ့ကောင်လေးရှိတယ် sales ဆိုတဲ့ကောင်ကိုကျွန်တော်ကဒီမှာเนาะ purchase return ထည့်မယ် PUR CHASC purchase RE TUN purchase return okay ဒါလေးပဲเนาะဒါကောင်က debit purchase return debit ဟုတ်ပြီရသွားပြီအဲ့လိုပဲဒီ CR ဆိုတဲ့ကောင်လေးကိုလည်းကျွန်တော်ကเนาะ rename လေးပေးလိုက်မယ် purchase return CR ပေါ့ PUR CHASC RE TUN purchase return CR ဆိုပြီးတော့သူဆိုလဲအဲ့လိုပဲเนาะ data တွေ့မှာမဟုတ်ဘူးအဲ့တော့ဒီမှာကျွန်တော်ကဘာချိန်မှာလဲ account receivable ဆိုတဲ့နေရာမှာ account pay တွေပဲချိန်မယ်PAYABLE account pay တွေပဲချိန်မယ်ပြီးတော့မှဒီမှာเนาะဒီ save เนาะ add column เนาะဒီ save ဆိုတဲ့နေရာမှာကျွန်တော်ကဘာချိန်မှာလဲဆိုတော့ purchase return PUR CHASC RE TUN เนาะ purchase return okay ဒါလေးပဲလုပ်လိုက်ရုံပဲ
ဟုတ်ပြီအစင်တွေရနော် PURCHASC ပါချစ် ITM ပါချစ် return okay ရတယ်အဲ့လိုပဲဒီကောင်လေးကိုလည်းကျွန်တော်က control C sorry ကျွန်တော် copy ကူးကြမလို့ဘူးလေကျွန်တော်မေ့သွားနော်နာမည်change ရုံပဲ rename ပေးရုံပဲဆိုတော့ဒီကောင်ကို rename ပေးမယ် PURCHASC ပါချစ် ITM ပါချစ် return DISC ရနော်အဲ့တော့သူကိုလည်း advanced editor တွေကိုသွားမယ်ဒီမှာအဲ့တော့ discount allowance ဆိုတဲ့နေရာမှာကျွန်တော်ဘာထွက်မှာလဲဆိုတော့ discount receipt ထွက်သွားမယ်เนาะ RECEIVED discount receipt ထွက်မယ်ပြီးတော့ဒီမှာเนาะ add column เนาะ account receivable ဆိုတဲ့နေရာမှာကျွန်တော်ဘာချိန်မှာလဲဆိုတော့ account PD ပဲ PAYABLE ဒါလေးပါပဲအဲ့ပြင် done နှိပ်လိုက် okay အခုလိုလေးရမယ်အဲ့လိုပဲเนาะကျွန်တော်တို့ဒီမှာဆိုရင် right click ထောက်လိုက်မယ် rename လေးချိန်လိုက်မယ်ဒီကောင်က purchase return ဒီอ่ะเนาะ PURCHASC purchase RETUR purchase return this ဒီอ่ะဗောเนาะဟုတ်ပြီသူဆိုလဲ data တွေ့မှာမဟုတ်เนาะကိစ္စရင် advanced editor တွေကိုသွားမယ်ဒီမှာ filter row เนาะ discount allowance ထွက်နေတဲ့နေရာမှာ discount receipt လုပ်လိုက်မယ် RECEIVED discount receipt လုပ်လိုက်မယ်အဲ့ဒါပြီးတော့မှဒီမှာ add column add column เนาะဒီမှာ account receivable ဆိုတဲ့နေရာမှာ account PD ပဲလုပ်မယ် PA sorry PAYABLE account PD ပဲဟုတ်ပြီရသွားပြီเนาะအဲ့တော့ဒီ save လဲကြမှာအောင်ဖွင့်ကြည့်အောင်okay เนาะဆေးလဲကြမှာလဲသူကရသွားပြီသူကတော့ဆေးလဲကြမဟုတ်တော့ဘူးသူကသူ့ကိုလည်းနာမည်လေးချိန်လိုက်မယ်เนาะဒီမှာ purchase return လဲကြပေါ့ PURCHASC purchase RETUR purchase return လဲကြရသွားပြီဟုတ်ကဲ့ပါဒီမှာဆိုရင်တော့ကျွန်တော်တို့เนาะလဲကြနှစ်ခုရသွားပြီပေါ့အဲ့တော့ကျွန်တော်ကဒါလေးကိုစေပြီးတော့เนาะပိတ်လိုက်မယ်ဒါပါတော့ကျွန်တော်က key ပဲလုပ်ပြီးတော့ okay เนาะရပြီပေါ့ဒါဆိုရင် purchase ဒီကောင်က purchase မဟုတ်တော့ purchase sale table မဟုတ်ဘူးเนาะဒီကောင် purchase return table ထွက်သွားပြီPURCHASC RETUR purchase return table ဟုတ်ကဲ့ပါကျွန်တော်ဒီ file လေးကိုကျွန်တော်ပိတ်လိုက်မယ်เนาะအဲ့တော့ကျွန်တော်ဒီမှာเนาะအဲ့ဒီဖိုင်စပြီးတော့တိဆောက်မယ်အဲ့တော့နာရီကိုကျွန်တော်ဒါလေးဖွင့်ပြီးတော့ control လေးနဲ့ and လေးနဲ့ AZ ဖိုင်အဲ့တော့ဒီကောင်းကိုကျွန်တော်စေးလိုက်မယ် AZ ဖိုင်အသစ်ဖွင့်လိုက်တာဗောနော်အဲ့တော့သူ့ကိုခုနတုန်းကเนาะစေးရလုံးမယ် browse ပဲအဲ့တော့ desktop တွေကအကောင့်ဒီထဲမှာဒီကောင်းကိုထားပါတော့ general ledger เนาะ report ပေါ့เนาะ REPORT report ဆိုပြီးတော့เนาะကျွန်တော်ဒီနေရာမှာစေးလိုက် okay စေးပြီးတော့မှကျွန်တော်ဘာလုပ်မလဲဆိုတော့ data เนาะ query from file ဆိုပြီးတော့ကျွန်တော်လှမ်းပြီးတော့ဆွဲခေါ်မယ်เนาะအဲ့ဆိုကျွန်တော်ဒီ report ကိုတိကျမလုပ်ခနဲ့ဒီ main database မှာပဲကျွန်တော်တို့ကလာစုရင်တော့ပိုးအဆင်တွေလောက်တယ်ဘာလို့အမှဆိုလို့ရင်ကျွန်တော်တို့ query တွေအရင်အဆင့်တွေခံနေမှာဆိုတော့เนาะအဲ့တော့ကျွန်တော်ဒီကောင်ကိုမလုပ်တော့ဘူး main data နေရနေပဲကျွန်တော်ပြန်ပြီးတော့လှမ်းခေါ်မယ်အဲ့မှာเนาะအဲ့ကျွန်တော်ဒါလေးကိုပိတ်လိုက်မယ်အဲ့တော့ဒီ report ကိုကျွန်တော် delete လုပ်လိုက်အဲ့တော့ main database ကိုဖွင့်မယ်ဖွင့်ပြီးတော့မှကျွန်တော်က data တွေက new query အဲ့ဒါ desktop account တွေကကျွန်တော် save table ကိုကျွန်တော်အရင်ဆုံးเนาะလောက်ကြိုင်မယ်အဲ့ဆိုလို့ရှိရင်ねကျွန်တော်တို့က
ဒီမှာဆိုရင် तू က query ကိုနော်ချက်ချင်းမတွေ့ရအောင်နော်အဲ့တော့ query ကိုချက်ချင်းမတွေ့ရအောင်ဆိုရင်ဟိုဘက်ကကောင်ကျွန်တော် table လမ်းဆောက်ပေးမှာကိုရအောင်ပါနော်ဒီကမှာ query မပေါ်ဘူးနော် query မပေါ်ဘူးအဲ့တော့ table လမ်းဆောက်မှရမှာဆိုတော့ဒါလေးခဏတူအောင်ပေးလိုက်မယ်အဲ့တော့ကျွန်တော်ဒီ purchase return table ကိုသွားလိုက်မယ်သွားပြီးတော့မှကျွန်တော်ကနော်ဒီက show query ဆိုတဲ့ဟာလေးဒီမှာနော်ဒီ purchase return ledger ဆိုတဲ့ကောင်လေးကိုကျွန်တော် right click လေးထောက်လိုက်မယ်ပြီးတော့ load to table လေးစောက်လိုက်မယ်နော် create connection ဒီ purchase return ledger ကျွန်တော်က table စောက်လိုက်တာပေါ့နော်ဟုတ်ပြီအဲ့တော့ဒီကောင်လေးကိုစေမယ်စေပြီးဒါလေးကိုကျွန်တော်ပိတ်လိုက်မယ်နော်ပြီးတော့မှကျွန်တော်ဒီကနေလှမ်းခေါ်မယ်data new query from file purchase return table โอเคเนาะဒီမှာမှတည်ရเนาะ purchase return ledger ဆိုတဲ့ကောင်လေးကိုကျွန်တော်လှမ်းပြီးတော့ခေါ်လိုက်မယ် load to ဆိုပြီးတော့တော့ဒီမှာကျွန်တော်တို့ကဒီမှာပဲဒီ database မှာပဲကျွန်တော်တို့ကเนาะ main ledger တွေအကုန်လုံးကိုပြန်စုမယ်เนาะအဲ့တော့ကျွန်တော်က rename လေးပေးလိုက်မယ်သူ့ကို PR เนาะ DB ပေါ့เนาะ PRDB ဆိုပြီးတော့ပေးလိုက်မယ်ဟုတ်ပြီအဲ့လိုပဲအဲ့ဆိုကျွန်တော်ဘာတူအောင်လုပ်မလဲ save return save table ကเนาะကျွန်တော်က save ledger ပေါ့เนาะ save ledger ကိုလည်းကျွန်တော်က database စောက်မယ်เนาะ table စောက်မယ်ပေါ့အဲ့တော့ save ledger ကို right click လေးထောက်လိုက်မယ် load to အမှ table စောက်လိုက်မယ်ဟုတ်ပြီเนาะရပြီအဲ့တော့ဒါလေးကိုကျွန်တော် save ပြီးတော့ပိတ်လိုက်မယ်เนาะဟုတ်ပြီဒါကကျွန်တော် database ကိုရောက်သွားပြီ database ကအဲ့လိုပဲကျွန်တော်လှမ်းခေါ်အောင်မယ် main database ကနေเนาะလှမ်းခေါ်မယ် from desktop account save table ဒီပါဟိုတော့ဒီမှာ save ledger ဆိုတဲ့ကောင်လေးအဲ့ကောင်လေးကျွန်တော်က load to ဆိုပြီးတော့လုပ်လိုက်မယ်အဲ့တော့ဒီကောင်ကထားပါတော့ rename လေးကို STB ပေါ့နော်ဟုတ်ပြီပြီးတော့မှဒီနှစ်ခုကိုကျွန်တော်ကเนาะ combine ပြန်လုပ်မယ်เนาะ combine ပြန်လုပ်မယ်ဆိုတော့အဲ့တော့ data တွေကเนาะဒီမှာ new query ထဲမှာเนาะဒီမှာ combine မှာ abandon query ဆိုတာလေးရှိရယ်เนาะအဲ့ဒီဟာလေးကိုလုပ်လဲရတယ်โอเคထားပါတော့2 table ပဲထားပါ3 or more table ထားပါဒီနှစ်ခုကိုโอเค abandon လုပ်ကြည့်လိုက်မယ်ဒါတို့တကယ်အလုံးမလုပ်ဘူးเนาะကျွန်တော် column header တွေပါတယ်โอเคအဆင်ပြေတယ်เนาะအဲ့ဒါမှဒီကောင်းကိုမှဒီ ledger ကိုမှကျွန်တော်တို့က general ledger GENER ရဲ့ general LED GER general ledger ဆိုပြီးတော့ကျွန်တော်တို့က close and close to ဒီ general ledger နဲ့မှာကျွန်တော် report တွေအကုန်ပြန်ဆွဲထုတ်မှာเนาะโอเคအဆင်ပြေသွားပြီကျွန်တော်တွေเนาะအဲ့တော့ rename လေးပေးလိုက်မယ်ဒီကောင်းကို GENER ရဲ့ general LED GER เนาะ general ledger ပါဟုတ်ကဲ့ကျွန်တော်စေးလိုက်မယ်ဟုတ်ပြီကျွန်တော် save table ကနေကျွန်တော်เนาะနောက်ထပ်ပေါင်းရတစ်ထောင်လောက်တွင်းကြည့်မယ်เนาะအဲ့တော့တွင်းကြည့်မယ်ဆိုတော့ဟုတ်ပြီကျွန်တော်ကဒီဘုเนาะတချို့ဟာတွေကျွန်တော် height ထားလိုက်တော့မယ်เนาะဒါတွေ height ထားလို့ရတယ်ကျွန်တော်တို့က height ထားမယ်ကျွန်တော်ကဒီ ledger နဲ့ day book ကိုပဲကျွန်တော်ကထားမယ်เนาะအဲ့ဒီတော့ bouncer number เนาะဒီကောင်က S003 ထွက်မှာပေါ့เนาะ control D အဲ့ဒါပြီးတော့မှဒီမှာ okay ဒီနေရာမှာကျွန်တော် data validation တွေမလုပ်ရသေးဘူးတဲ့เนาะတစ်ချက်တွင်ကြည့်အောင်ဟုတ်လောက်တယ်အဲ့တော့ကျွန်တော်က data တွေကเนาะ data validation CS list ဆိုတဲ့ကောင်လေး CS list ကဟိုကောင် underscore ကောင်းမပါဘူးတဲ့เนาะကျွန်တော်တို့နောက်ဆုံး number defining ပေးခဲ့တဲ့ဟာဟုတ်တယ်เนาะunderscore ကောင်းပါတော့ကိုသူ့ကိုကျွန်တော်ရောင်းတယ်ပေါ့เนาะကိုသူ့ကိုရောင်းတယ်အဲ့တော့ဒါကကျွန်တော်တို့ကဘာမှလုပ်เสียမလို့เนาะဒါ formula ပါပြီးတော့ဒီကောင်လေးက height ထားလို့ရတယ်
highlight မယ်ကျွန်တော်ကเนาะဘုတ် A ရောင်းမယ်ဘုတ် B ရောင်းမယ်သူ့ကိုတော့ကျွန်တော်က PZ ရောင်းမယ်အဲ့တော့ PZ ခုရဘယ်လောက်လဲတစ်ခုเนาะဈေးနှုန်းက900အဲ့ဆိုရင်ကျွန်တော်ကဒီက mesh ကိုလည်း hide ထားလို့ရတယ် highlight မယ် total quantity ကိုလည်းကျွန်တော်က highlight လို့ရပြီเนาะအဲ့တော့ဒီကောင်ကိုတော့ဘုတ် B ကိုဒါဇင်နဲ့ရောင်းမယ်เนาะဒါဇင်ဒီမှာ surprise က9000ပြီးတော့မှ discount ပေါ့နော် control C control V discount 1ဒါပါ discount ကကျွန်တော်က200ပေးတယ်ပေါ့ဟုတ်ပြီဒီဘက်ကဟာလေးနော် invoice လေးတစ်ချက်စစ်ကြည့်အောင်ကျွန်တော်တို့ refresh လေးတစ်ချက်လုပ်လိုက်မယ်လောက်ပြီးတော့မှဟုတ်ပြီနော် voucher 003ကိုစစ်ကြည့်လိုက်မယ် okay နော်အဆင်ပြေတယ်ဒီတိုင်းပဲအဲ့တော့ဟုတ်ပြီကျွန်တော်အရင်ဆုံးစေးလိုက်မယ်စေပြီးတော့ဒီမှာတော့အဲ့ဒီ invoice 003ကဒီကိုတော့ရောက်မလာသေးအဲ့တော့ဒီမှာကျွန်တော်ကအရင်ဆုံး refresh တစ်ချက်လုပ်ပေးလိုက်မယ်အဲ့တော့သေချာအောင်တော့ကျွန်တော်စေဖို့လိုတယ်နော်မစေလို့ရှိရင်တော့ကျွန်တော် refresh လုပ်လဲတက်မှာမဟုတ်ဘူးokay နော်ဒီမှာဆိုရင်တော့တက်လာပြီပေါ့ဒီမှာဆိုရင်တက်လာပြီအဲ့ဒီတော့တက်လာပြီဆိုတော့ဟုတ်ပြီနော်ဒီကောင်ဒီတိုင်းထားလိုက်ပြီကျွန်တော်လိုချင်တဲ့ debit credit card ဝင်ဒီမှာဝင်လို့ပဲကျွန်တော်တို့အဲ့ main မှာပေါ့နော် main မှာကျွန်တော်က data တွေကတော့ refresh all ဆိုတော့တစ်ချက်နှိပ်လိုက်မယ်โอเคเนาะဒီမှာ auto တက်သွားပြီเนาะ refresh all နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ခုနကတော့အသစ်သွင်းလိုက်တဲ့စရင်ကဝင်လာတယ်ပေါ့အခုလိုပုံစံကျွန်တော်တို့ကဒါ multi user ပေါ့เนาะ local network ထဲမှာ database တွေเนาะ file တွေကိုတိဆောက်ပြီးတော့ query တွေနဲ့အခုလိုပုံစံလုံးမှာတော့ပါတယ်ကျွန်တော်နောက်သင်ခန်းစာမှာလည်းဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်